ကဲအားလုံးမင်္ဂလာပါစီတက်ခင်မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော်မယ့်တကင်းစာကတော့ကျွန်တော်တို့ YouTuber တွေအတွက်ပေါ့နော်ဒီ channel နဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာရမှာဖြစ်ပါတယ်ဒီနေ့ပေါ့နော်ဒီfeature channel ဆိုတဲ့အကြောင်းအရာလေးပေါ့နော် feature channel ဆိုတာဘယ်လိုမျိုးလုပ်ရလဲဒီမှာဆိုရင်ကျွန်တော် feature channel မှာဆိုရင်ကျွန်တော်ထည့်ထားတဲ့ဟာလေးတွေရှိတာပေါ့နော်တချို့နမူနာလေးတွေပြပေးပါမယ်ဒီဘက်မှာဆိုရင်တော့feature channel မရှိကြဘူးပေါ့နော် feature ပေါ့နော်ဒီ channel မှာဘာမှမထည့်ထားရဘူးပေါ့နော်အဲ့လိုမျိုးဒါဆိုရင်ဒီလိုမျိုးတွေထည့်ထားလို့ရှိရင်ကျွန်တော်တို့တွေကိုယ်နဲ့သက်ဆိုင်တဲ့ဟာလေးတွေပေါ့နော်ဥပမာကျွန်တော်တို့ recommend ပေးထားတဲ့ channel တွေပေါ့နော်ဥပမာကျွန်တော်တို့မှာနေပြီးတော့အများကြီး channel တွေအများကြီးရှိမယ်ဆိုရင်အဲ့လိုမျိုးဒီ channel ထဲမှာကျွန်တော်တို့ကနေပြီးတော့ဒီလိုမျိုး feature channel လေးတွေထည့်ထားပေးလို့ရပါတယ်ဥပမာကျွန်တော်တို့ကဒီ channel ထဲကိုဝင်မယ်ပေါ့နော်ဒီမြတ်တယ်မှာတရားတော်များဆိုတဲ့ channel ထဲကိုဝင်မယ်ဆိုရင်သူဒီ channel ကိုတစ်ချက်နှိပ်လိုက်တာနဲ့ဒီထဲကိုရောက်သွားမယ်ဒါဆိုရင်သူဒီ channel မှာဆိုရင်တော့သူကတော့မထည့်ထားဘူးပေါ့နော်ဒီမှာထည့်ထားတာမျိုးမရှိဘူးနော်ဒီလိုပုံစံမျိုးလေးပေါ့နော်ဝင်တော့လို့ရတယ်ကြတော့ဆိုရင်တော့နောက်ထပ်ကိုရဲ့ channel ထဲကိုပြန်လာမယ်ပြီးရင်ဒီ channel ကိုဝင်မယ်ဆိုရင်ဒီ channel ကို control ရဲ့ click ရဲ့တစ်ချက်နှိပ်လိုက်အဲ့လိုဆိုရင်ဒီ channel ကိုတန်ရောက်သွားမယ်ဒီလိုမျိုးလေးတွေပေါ့နော်ကျွန်တော်တို့ကအရေးကြီးပါတယ်ဒီ channel feature channel ပေါ့နော်feature channel လေးတွေလုပ်ဖို့အရေးကြီးပါတယ်ဒီ channel မှာဆိုရင်မရှိနေဘူးပေါ့နော်ကြတော့ဆိုရင်တော့ဒီလိုမျိုးfeature channel ဘယ်လိုမျိုးလုပ်အောင်မလဲဆိုတော့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ငယ်ချင်းတွေကိုလည်းမျှဝေပေးခဲ့ပါဦးနော်အားလုံးပဲကျေးဇူးတင်ပါတယ်ကြက်တာဆိုရင်တော့အရင်ဆုံးကျွန်တော်တို့ကဒီလိုမျိုး feature channel ထည့်ဖို့အတွက်ပေါ့နော် feature channel ထည့်ဖို့အတွက်ကျွန်တော်တို့ကဒီဘက်မှာဆိုရင်ကျွန်တော်မှာ channel ထည့်ကဒီ channel ထဲကိုကျွန်တော်ဝင်လိုက်မယ်ဒါပေါ့နော်ကျွန်တော်တို့မှာဆိုရင်ဒါတရားတော်တွေနဲ့ပတ်သက်ပြီးတော့တင်တဲ့ channel ပေါ့နော်ဒီ channel ထဲမှာဆိုရင်ကျွန်တော်တို့ကမထည့်ရသေးဘူးเนาะမထည့်ရသေးဘူးဆိုရင်ကျွန်တော်ကထည့်မယ်ပေါ့နော်ဒီ channel မှာ feature channel ထည့်ရှင်တာပေါ့နော် feature channel ထည့်ရှင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီအခုဆိုရင်တော့မရှိသေးဘူးเนาะcustomize channel ထဲကိုဝင်ပါတယ်customize channel ထဲကိုရောက်တော့တဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီနေရာမှာကျွန်တော်တို့က add section ဆိုတာရှိပါတယ်ဒီ customization ပေါ့နော် okay တခြားနေရာတွေရောက်နေတယ်ဆိုရင်တော့ကျွန်တော်တို့က customization ဆိုတဲ့နေရာလေးကိုဝင်ပေးရမှာဖြစ်ပါတယ်ဒီ customization ကိုရောက်တော့တဲ့အခါမှာကျွန်တော်တို့က add section ဆိုတာရှိပါတယ် add section မှာ feature channel ဆိုတာရှိပါတယ်feature channel ကိုနှိပ်လိုက်တာနဲ့ကျွန်တော်ဒီလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်ဒီဘက်မှာဆိုရင်တော့ feature channel ဘာမှမရှိသေးတဲ့အတွက်ဒီမှာဘာမှမပေါ်သေးဘူးကျွန်တော်အဲ့လိုဆိုရင်ဒီဘက်မှာedit section title ပေါ့နော်section title တခုကိုကျွန်တော်ရွေးချယ်လိုက်ပါမယ်section title ကိုsection title ကိုကြတော့ကျွန်တော်ဟာဒီကွန်ပျူတာလေးလာsorry လေးလာရန် YouTube channel များလေ့လာရန်အကောင်းဆုံး YouTube channel များဆိုပြီးတော့ခေါင်းစဉ်ပေးလိုက်မှာပေါ့နော်ပြီးရင်ကျွန်တော်တို့ကနေပြီးတော့ any channel on YouTube YouTube ပေါ်မှာရှိတဲ့ဘယ် channel မဆိုထည့်လို့ရတယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ဒီဘက်မှာဒီ channel ထည့်မယ်ပြီးရင်ဒီ channel ထည့်မယ်ပေါ့နော်ဒီမှာဆိုရင် channel နှစ်ခုပြီးရင် done ကိုနှိပ်ပါမယ်ဒါဆိုရင် channel နှစ်ခုရောက်သွားပြီနော်နောက်ထပ် ထပ်ထည့်ရှင်တယ်ဆိုရင်တော့ကျွန်တော်တို့ကဒီနေရာလေးကိုလာပေးရမှာဖြစ်ပါတယ်ဒီနေရာမှာ edit section contents ကိုနှိပ်ပါမယ်ပြီးတော့ဒီနေရာမှာဥပမာကျွန်တော်ကထည့်ရှင်တဲ့ channel လေးတွေပေါ့နော် ctech မြန်မာ
စစ်တက်မြန်မာဆိုတဲ့ channel ရပြီးရင်တက်နိုင်မယ်ဒါဆိုရင်3ခုရသွားပြီနောက်ထပ်တစ်ခုထည့်မယ်ပေါ့နော်နောက်ထပ်တစ်ခုကကြတော့ကျွန်တော်တို့ကဒီ make money မြန်မာပေါ့နော် make MON နေပါ money MON မြန်မာ MON မြန်မာ make money မြန်မာဆိုတဲ့ channel တစ်ခုထည့်မယ်ပေါ့နော်အခုဆိုရင်တော့ဘယ်နှခုရသွားပြီလဲဆိုတော့1 2 3 4နောက်ထပ် channel တစ်ခုထပ်ထည့်ပါမယ်နောက်ထပ် channel တစ်ခုကကြတော့ MCK SHARIN sharing ပေါ့နော် MCK sharing ဆိုတဲ့ channel တစ်ခုထပ်ထည့်ပါမယ်ဒါဆိုရင်တော့ channel 5ခုကိုကျွန်တော်ဒီထည့်မှာထပ်ထည့်ထားရတာပေါ့နော်သူက1 2 3 4 5ပေါ့နော် channel 5ခုထိထည့်လို့ရတယ်ထပ်ထည့် channel ဆိုရင်လည်းထပ်ထည့်လို့ရပါတယ်အများကြီးထပ်ထည့်လို့ရသေးတယ်ပေါ့နော်ဆိုပါဆိုကျွန်တော်ဒါနောက်ထပ် channel တစ်ခုလောက်နမူနာထည့်ကြည့်ပါမယ်ဒီ channel လေးတစ်ခုကိုထပ်ထည့်လိုက်ပါမယ်ပြီးရင် done နှိပ်ပါမယ်ဒါပေမဲ့သူကနေပြီးတော့ channel 5ခုထိပဲဒီမှာဖော်ပြပေးမယ်ပေါ့နော်ဒါမဲ့ဒီတကယ်ဟိုဘက်မှာဒီ channel ဘက်မှာတော့သူအကုန်လုံးဖော်ပြပေးပါတယ်ဒီဘက်မှာကျတော့5ခုပဲဖော်ပြပေးတယ်အပေါ်မှာလည်းဒီမှာဗီဒီယိုက1 2 3 4 5 5ခုပဲဖော်ပြပေးတယ်ပေါ့နော်ဒါမဲ့သူမှာအများကြီးရှိတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ tactician တို့ဘာလို့ဆိုရင်တော့ tag ထည့်လို့ရတယ်။ကိုကတစ်ခုပဲ tactician နဲ့ဆိုရင်တစ်ခုပဲ tag ထည့်လို့ရတယ်။ remove section ဒီ section ကိုfeature channel ဆိုတဲ့ section ကိုမလိုချင်ဘူးဆိုရင် remove လုပ်လိုက်လို့ရတယ်နော်။ကဲဒါမှကျွန်တော်ဒီမှာထည့်ထားမယ်ပေါ့နော်။ပြီးရင်တော့ publish ကိုနှိပ်ပေးရမှာဖြစ်ပါတယ်။ publish feature channel လေးထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကအဒီက publish ကိုနှိပ်မယ်။နှိပ်ပြီးရင်ဒါကိုမလိုတော့ကျွန်တော်တို့ refresh နှိပ်မယ်ဒီမှာတစ်ခါတလေသူကရုပ်တရက်ကြီးမဝင်လာသေးဘူးပေါ့နော်ဒီမှာရုပ်တရက်မဝင်လာသေးဘူးကျွန်တော်အဲ့လိုဆိုရင်ကျွန်တော်ကဒီ channel ကိုပြန်တော့လိုက်မယ်အခုဒီလိုပုံစံမျိုးမြင်တွေ့ရမယ်1 2 3 4 5 6ကဲဒါဆိုရင်တော့အခုကျွန်တော်ကအဲ့ဒီ channel ထဲကိုပြန်ဝင်ပါမယ်သူကရုပ်တရက်ပေါ့နော်ဒီ line အားကြောင်းလေးဆိုင်တယ်ရုပ်တရက်ဝင်မလာသေးဘူးပေါ့နော်ဒါမဲ့ကျွန်တော်တို့ကဒီလိုပုံစံမျိုး1 2 3 4 5 6ဒီလိုမျိုးပေါ့နော်ကိုကြိုက်တဲ့ channel တွေကိုထည့်လို့ရပါတယ်ကို channel ရလို့မဟုတ်ဘူးတခြားဘယ်သူ channel မဆိုကျွန်တော်တို့ကဒီလိုမျိုးထည့်လို့ရမှာဖြစ်ပါတယ်နော်တော့တစ်ခါတလေကြာရင်အဲ့လိုမျိုးကြာတတ်တယ်ဒါကြတော့ feature channel တခုကိုကျွန်တော်တို့ကဘယ်လိုမျိုးဖွင့်ပေးရမလဲဆိုတော့သင်ခန်းစာကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့တာဖြစ်ပါတယ်ကျွန်တော်တို့ရေကိုရဲ့ channel ဆိုတဲ့ tab မှာပေါ့နော်ကိုမှဆိုရင် channel tab ရှိတယ်အဲ့ channel tab မှာဆိုရင်ကို recommend ပေးတဲ့ channel လေးတွေပေါ့နော်ကိုကဘယ် channel ကိုကြိုက်နှစ်လဲအဲ့ channel လေးတွေကိုကျွန်တော်ထည့်ထားလို့ရသလိုကိုရဲ့ YouTube channel တွေကိုလည်းကျွန်တော်တို့ကဒီထဲမှာထည့်ထားပေးလို့ရပါတယ်เนาะသူကအဓိကတော့ YouTube channel တွေကိုဒီမှာထည့်လို့ရတယ်ပေါ့เนาะကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ feature channel ဆိုတဲ့အကြောင်းကိုနားလည်မယ်လို့ထင်ပါတယ်เนาะကဲဒါဆိုရင်တော့ဒီဗီဒီယိုသင်ခန်းစာဖိုင်ကိုဒီမှာပဲရန်နာလိုက်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်ကျွန်တော်တို့ YouTube channel ကိုကူညီတဲ့အနေနဲ့ subscribe လေးလုပ်တော့ပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ